တင်းတွေကတော့တန်တွင်းမြို့ကခမရ966တင်းကမိသားစုနဲ့အတူတက်သားတချို့ဟာအေးအေးထမ်းမှလက်နဲ့ချပြီးတချို့ကတော့ခလိုက်ရ99ကိုပူပေါင်းသွားတဲ့တင်းစစ်တွေမြို့နေအမြင့်ကျွန်းကြီးရွာကလူပေါင်း60လောက်ကိုစစ်ကောင်စီကဖမ်းဆီးခွာဆောင်သွားတဲ့တင်းနဲ့မောင်တော်မြို့ပက်လီမှာနေရာယူထားကြတဲ့စစ်ကောင်စီတပ်သားတွေပြစ်စင်ကလေးရထွက်ပြေးနေကြတဲ့တင်းအပောင်းဝင်ထူထားတဲ့တင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တန်တွင်းမြို့နေငပလီမြို့ခမရ966တရင်ကတက်သားတချို့ဟာမိသားစုနဲ့အတူအာရခတက်တော်ထံမှလက်နက်ရှာအညံ့ခံပြီးတချို့ကလေခလိုက်ရ99နဲ့ပူပေါင်းသွားခဲ့ကြတယ်လို့စီရီတရင်ရင်းမြစ်တယောက်ကနရီဂရာတရင်ဌာနကိုပြောပါရယ်ခမရ966ကလက်နက်ရှာအညံ့ခံလာတဲ့သူတချို့ရှိပြီးအညံ့မခံတဲ့အခြေမှာဘိုးအစင်းအထက်ရာထူးကြီးတွေပါမပါလက်ရှိအချိန်မှာမသိရသေးဘူးလို့သူကပြောပါရယ်နပလီတရင်ခမရ966ကစစ်ကောင်စီတပ်သားတချို့လက်နက်ရှာအညံ့ခံလာတဲ့နောက်ပိုင်းနေ့လီပိုင်းကစပြီးခမရ966ကိုအေအေကထိန်းချုပ်ထားပြီးလို့လေဒေသခံတချို့ကပြောဆိုပါရယ်အဲ့ဒီလိုစစ်ကောင်စီတပ်သားတချို့လက်နက်ရှာအညံ့ခံပြီးတဲ့နောက်ဝိုက်တွဲလီရင်နဲ့လီရင်ကွင်းအနားတဝိုက်နဲ့966တပ်တွင်းကိုရောတိုက်ပွဲဖြစ်နေတဲ့နေရာအနားတဝိုက်ကိုပါစစ်ကောင်စီကဘုံကျဲတိုက်ခိုက်နေပြီးနေမီတွေကလေအဲ့ဒီနေရာနာပတ်ဝန်းကျင်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့ငပလီမျိုးခံတယောက်ကပြောပါရယ်ခလာရ99ထံမှာပူပေါင်းသွားတဲ့စစ်ကောင်စီစစ်သားတွေကိုအာရခတက်တော်ကရှင်းလင်းနေတဲ့အတွက်တိုက်ပွဲပြင်းထန်နေပြီးလင်းရင်နဲ့စစ်ကောင်စီဘက်ကပုံကျင်းမှုတွေလည်းရှိနေတယ်လို့သိရပါရယ်စစ်တွေမျိုးနေအမြင့်ကျွန်းကြီးရော်ကရော်သားအယောက်60လောက်ကိုစစ်ကောင်စီတပ်ကဇွန်လ20ရက်နေ့ညနေပိုင်းကဖမ်းဆီးသွားခဲ့တယ်လို့ကြေးဝသားတွေကနရင်းကြရာသတင်းဌာနကိုပြောပါရယ်အသက်50အောင်ရော်သားအယောက်60ကိုစစ်တွေဒါကစားကဖမ်းဆီးသွားခဲ့တာဖြစ်ပြီးအဲ့ဒီအထက်မှာကလေးတွေလေးပါဝင်ကခမရ344တပ်ရင်းမှာဖမ်းဆီးထားတာလို့ရော်သားတယောက်ကပြောပါရယ်ဒါအပြင်အမျိုးသမီးတွေကိုဖုံးတော်ကြီးကြောင်းမှစီထားပြီးရွာကနေဂျွန်လာ26ရက်နေ့မှာနောက်ဆုံးထွက်ပြေးရမည်လို့ပြောဆိုထားတဲ့အတွက်အခြေအနေစိုးရိမ်ရတယ်လို့ပြောပါရယ်စစ်ကောင်စီဟာအသက်မပြည့်တဲ့သူတွေမတန်ဆွန်းတဲ့လူငယ်တွေကအစားဖမ်းဆီးခွာဆောင်သွားတာဖြစ်ပြီးချစ်တန်းကိုရန်ចောင်းသားတွေကိုလေလူမပြေးလို့ဆိုပြီးကားနဲ့တင်ခေါ်သွားတယ်လို့သိရပါရယ်အမြင့်ကျွန်းကြီးရော်ဟာစစ်တွေရန်ကုန်ကားလမ်းပေါ်မှာတည်ရှိပြီးရွာသားအများစုကတော့အရင်ကလေးကရော်ကိုဆွန့်ခွာသွားခဲ့ကြပြီဖြစ်တယ်လို့လေသိရပါရယ်အခုဖန်စီခံကြရတဲ့သူတွေဟာစစ်ပီးရှောင်ဖို့မတက်နိုင်တဲ့အတွက်ရောမာတန်နေခဲ့ကြတဲ့လက်လုံလက်စားတွေဖြစ်ကြပြီးအဖမ်းခံရသူအများစုဟာအမြင့်ကျွန်းကြီးရော့စံပြပိုင်းကားလို့သိရပါတယ်ဖန်စီရတဲ့အကြောင်းရင်းကိုသိနိုင်ဖို့အတွက်ရခိုင်ပြည်နယ်စစ်ကောင်စီကြောခွင့်ရသူပြည်နယ်ဥပဒေရှိုးဦးလာသိန်းနဲ့စစ်တွေမြင့်နေအုပ်ချုပ်ရေးမှူးတို့ကိုဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိခဲ့ပါဘူးခုလက်ရှိဖန်ဆီးခံရရတဲ့တွေနဲ့အဆက်အသွယ်လေးတစုံတရာမရတဲ့အတွက်မိသားစုတွေစိုးရိမ်နေကြတယ်လို့လည်းပြောပါရယ်မောင်တော်မျိုးပက်လီမှာနေရာယူထားကြတဲ့စစ်ကောင်စီတပ်သားတွေနဲ့မွတ်စလင်လက်နက်ကင်စစ်သားတွေဟာအာရခတက်တော်အီအီရဲ့ထိုးစစ်ကိုမခံနိုင်ပြီးတစင်းကလေးရထွက်ပြေးလာကြတယ်လို့မောင်တော်ဒေသခံတွေစီကနေသိရပါရယ်စစ်ကောင်စီကလေမောင်တော်မျိုးပက်လီကိုဘုံတွေကြီးချနေပြီးဂျွန်လာ24ရက်နေ့နီးလီစစ်နှစ်နာရီလောက်မှာစစ်ကောင်စီဟာဂျက်တိုက်လီနဲ့မောင်တော်မျိုးအီတလီယာနဲ့ရက်ွက်ငါမွတ်စလင်ကြီးရွာနာကိုဘုံလေးလုံးကြီးချခဲ့တယ်လို့မျက်မြင်ဒေသခံတွေကပြောပါရယ်လင်းဤတန်ကြားတာနဲ့ဈေးကလူတွေထွက်ပြေးကြပြီးဘုံချတာနဲ့အိမ်တွေတုံခါသွားပြီးစိုက်အိမ်တွေကမန်ပတင်းပေါက်တွေပွေကြသွားတယ်လို့လေဒေသခံတယောက်ကပြောပါရယ်မောင်တော်မျိုးရဲ့အခြေထက်မှာရှိတဲ့ရက်ွက်ငါနဲ့အီတလီယာကြီးရော်မှာစခန်းရှာနေရာယူထားကြတဲ့စစ်ကောင်စီတပ်သားတွေဟာဂျွန်လာ24ရက်နေ့မနက်ကနေစပြီးအာရခတက်တော်ကမြို့ကိုထိုးစစ်ဆင်တိုက်ခိုက်လာတဲ့အတွက်တစင်ကလေးကထွက်ပြေးလာခဲ့ကြပြီးရင်နောက်အခုလိုလေးချောင်းကနေပုံလာကြည့်တာလို့ဒေသခံတွေကပြောပါရယ်ဒီလိုမျိုးကလူနေကြီးရော်ရက်ွက်တွေကိုလေးချောင်းကနေပုံလာကြည့်နေတာကြောင့်မောင်တော်မြို့မှာပိတ်မိနေကြတဲ့ရခိုင်မွတ်စလင်ဟိန္ဒူတွေအတော်လေးထိတ်လန့်စိုးရိမ်နေကြပြီးမျိုးပက်လီကမွတ်စလင်ရွာတွေလေးဆက်ပြေးလာကြပြီးမျိုးပေါ်နာယီစင်အနာကအထက်ကနေမှခိုလုံနေကြတယ်လို့ဒေသခံတယောက်ကပြောပါရယ်အဲ့ဒီလိုပဲမောင်တော်ရွှေစားကြီးရော်ဦးစုကကြီးရော်73ရွာမှာနေရာယူထားကြတဲ့စ
စ်ကောင်စီတပ်သားတွေနဲ့သူတို့ရဲ့မဟာမိတ်မွတ်စလင်စစ်သားတွေပါမြို့ပေါ်ကိုတက်ဆုံနေကြပြီလို့ဒေသခံမွတ်စလင်တွေကြီးကနေပြရပါတယ်ဒီကနေ့ရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်ပြည်ရင်းသတင်းတပုတ်အနေနဲ့ကတော့ချမ်းမြောက်မှာဟိုက်ကင်းအပြည့်ရဲ့သဘောတူညီချက်ကျိုးပေါက်ပြီးစစ်ကောင်စီနဲ့အချိန်မရွေးတိုက်ပွဲတွေပြန်ဖြစ်နိုင်တယ်လို့တအောင်းလူမျိုးရေးတမတော် TNL ဘိုလ်ရှုပ်တာဖုံးကျော်က PSL TNL နေစီ Telegram ကနေတဆင်းဇွန်လ25ရက်နေ့မှာတတိပေးပြောဆိုလိုက်ပါတယ်ဆာကစစ်တပ်က hiking တဘောညီချက်ကိုကြော်လွန်ပြီးတော့မှာနော်လင်းဘုံကြီးရာတွေလက်နက်ကြီးရာတွေဆက်တိုက်လှုပ်လာမယ်ကျွန်တော်လူထုတွေကထိခိုက်နေနိုင်မှုတွေပိုကြီးလာမယ်ဆိုရင်တော့ကျွန်တော်ပြည်သူလူထုကိုအကောင်းဆုံးခုခံကာကွယ်သွားဖို့ကတော့ဒါကျွန်တော်မှတောင်းရှိပါတယ်ဟုတ်ကဲ့ပါစစ်ကောင်စီကသူလက်မှတ်ထိုးဟုတ်ပါလူမြတ်ကျော် channel မှာတော့စစ်မြင်းဟီတယ်နောက်ချိုကြောင်မဲမရယာမုတ်ကုတ်မကွေးစကိုင်းဆိုတော့ရှမ်းမြောင်ရခိုင်စစ်မြင်းတာကချင်စစ်မြင်းတာချင်းစစ်မြင်တာကင်းဒီစစ်မြင်တာအခု30စက္ကန့်ဒုတိယလိုက်မန္တလေးတိုင်းကမရယာမိုးကုတ်မြေပြန့်ထိုးစစ်မင်းအောင်လိုက်ဒီတစ်ခါမှခွေးကရက်မရောက်ရင်နောက်ပဲတော့မှမရနော်ဒီလိုပဲတော်လန်ထိုးစစ်တွေမှာတပြိုင်နဲ့စစ်မြင်တာ4-5ခုစတင်ဖွင့်လိုက်ပြီးတကာလနိုင်ငံကြီးစစ်မြင်တာမှာတန်ဃာတော်ကြီးကန်ဆောင်တပိတ်စစ်ကောင်စီကိုစတင်နေမြို့နေ6ဦးရင်းမှပင်စာလင်ကြီး10နောက်ထပ်ထက်တက်လာစရာရှိပါဒီကနေ့တော့တန်ဃာတော်ကြီးကိုယ်တိုင်မင်းအောင်လှိုင်ကိုပန်နိနေကုတ်သရကံနော်ကန်ဆောင်တပိတ်စစ်ကောင်စီကိုလုံးဝမဆက်ဆံဘူးစွန့်လို့မခံဘူးအဖူးမြော်မခံဘူးရှစ်ခိုးမခံဘူးမဆက်ဆံဘူးဆိုတဲ့ကန်ဆောင်တပိတ်ကမဝါရုပ်ဖတ်တန်တွေနဲ့အတူဘကိုးတိုင်းဝင်ကြီးချုပ်ကမင်းအောင်လိုင်ရဲ့တောင်းပန်ပါတယ်ဆိုတဲ့စာကိုအမိတ်ပေးသလိုလာလျှောက်ထားတဲ့အချိန်ဝင်းနီမီဒါယုံဆရာတော်ဖျားရဲ့ဇာပနဥဆောင်ကော်မတီဆရာတော်ရဲ့မိတ်ကြားတန်အတူနားတော့ကြအဲ့တော့အချိန်ကြီးမပြုံးတော့ဘူးချောင်းကတပိမောက်ကန်ဆောင်တဲ့ဆရာတော်ဗျာအတန်လေးပါဝင်มาဖြစ်ပြီးတော့ပြည်သူလူထုကြီးခင်ဗျာတပိမောက်ကန်ဆောင်တဲ့ဆရာတော်များအားဘေးဥစ္စာစောင့်ရှောက်နှွေးထွေးကာကွယ်ပေးပါရင်လည်းဒီတော့ဒီနေရာကနေလေးနဲ့ဆိုတော့တောက်ဆုပ်စလိုက်ပါဆရာလူသာလံဝိသကာလံမာမေသာမင်းအောင်လိုင်းမင်းအောင်လိုင်းသနာအနာသောရနံမန္တန်နိကုစီယအာရဘောဂံသံဃေနပရိယဒေသညာတိသုနာလူမေပန္နိသံဃောသန္တာရုဒ္ဓသမတာအရယလူကာဝိဝေဒကာပါမေသမြေအောင်၌သုခာရတ္တာအနာသောရာအနမေနဘေကုမေနံတိသန္ဒံတိအဟာရံတိပရိပါဒေနိဝိဟာရသမေနိသံဃောသန္ဒာနံလုံသာနံအဘာသာနံအရိယလူကာနံဝိေသကာနံအာမေသမေအောင်၌ဘုမုခာနံရတ္တာနာသောရနံမန္တနိကုသတိသာသမောကံသံဃေနရောတိယတ္တာယတမတောခမ္မတိရန္တာနံရုဒ္ဒာနံသမာသနံအရိယလူကာနံဝိေသကာနံမာမေသမေအောင်၌သုမာနံသရနာနာသောရနံပတ္တသာနိကုသတာအနာဘောကံသံဃေနကရဏံဘောဓုနတယန္တနာခမတိသောမာသေယနိကုသီသောသံဃေနသန္နာနံဘုဒ္ဓနံသမာသနံအရိယလူကနံဝိေသကနံ
ပါမေသမေအောင်နိုင်သုခာနံရတ္ထာအနံသောရနံပန္နောအနံဝောသံဃေနသတ္တမတုံမီဝေဝမေတံသာလယာမိဒါကဆရာတော်ကြီးဗိမ္မောက်ကန်ဆောင်တဲ့ကမ္မဘာဖတ်ပါဠိလိုတက်ကြွန်းနားလည်တဲ့လူတွေကျွန်တော်ဗီဒီယိုကိုကြည့်ရှုတဲ့လူတွေကိုလည်းအတိအကျဘာသာဟိုပြန်နိုင်တဲ့လူရှိရေးထားပေးခဲ့ပါဦးကျွန်တော်တို့ကတော့တစ်လုံးစားနှလုံးစားပဲသိပါတယ်နော်နောက်ထပ်ဗီဒီယိုကလစ်တစ်ခုကဒီပဲရင်တပိတ်ဦးစင်းတို့အထူးကတပိတ်မောက်ကန်ဆောင်ရရင်အထူးကရွယ်ချက်ကတော့ပြီးခဲ့တဲ့ရက်ပိုင်းကပဲရက်ဆက်စွာတက်ဖြတ်ခံလိုက်ရတဲ့ဝင်းနေမိတာယုံဆရာတော်ကြီးပေါ့အဲဆရာတော်ကြီးကိုရက်ဆက်ဆက်အကြံပဲစစ်ကောင်စီကတက်ဖြတ်ခဲ့တဲ့အတွက်ကြောင့်ဒါကအထူးကပေါ့ဒါတယ်မကပါဘူးတကယ်တော့ဦးစင်းတို့လူတော်လန်ရေးကာလတလျှောက်မှာစစ်ကောင်စီကဖမ်းဆီးတက်ဖြတ်ထောင်ချနှိပ်စက်အဲ့ဒီလိုခံခဲ့ရတဲ့တန်ကရဟန်းတန်ကဟာဆဲကြီးရာကြီးမြောင်များစွာရှိနေပါပြီအဲ့ဒီယဟန်တန်ဃာတွေပေါ်မှာကျွလွန်ခဲ့တဲ့ပြစ်မှုတွေအတွက်တောင်းယူမှုတောင်းခံမှုရှိရှိနဲ့တိုင်းပြည်ချင်းတောင်တန်ဃာတို့ဂျင်းနဲ့အောင်တောင်းမှန်မှုရှိစေဖို့အတွက်တပိတ်မောက်ကန့်ဆောင်ခြင်းဖြစ်ပါတယ်အဲ့ဒီလိုတောင်းမှန်တဲ့နေရာမှာလည်းပဲအဓိကတောင်းဝန်ရှိတဲ့စစ်ကောင်းဆောင်မင်းအောင်လှိုင်တို့ကိုယ်တိုင်ဥဆောင်ပြီးတော့ဒါတန်ဃာတို့ဂျင်းနဲ့အောင်တိုင်းပြည်ချင်းတောင်တောင်းပန်ဖို့ဦးစင်တို့ကတောင်းဆိုခြင်းနဲ့တပိတ်မောက်ကန့်ဆောင်ပွဲမှာကျွာပေါင်း30ခန်းကကြောင်ပေါင်း30အဲဒီကြောင်ပေါင်း30ခန်းက60လက်တန်းကတော့30ခန်းပါဝင်ပြီးတော့တပိတ်မောက်ကန်ဆောင်ကြတာဖြစ်ပါတယ်ဘိုးမျိုးတောင်းပန်လေဆိုတာဗုဒ္ဓဟာစနစ်တကျပြဋ္ဌာန်းထားခဲ့ဗဇက်ကတောင်းပန်ပါလေဆိုပြီးတော့တောင်းပန်တယ်လို့အမိတ်ပေးတယ်လို့အချိုးနဲ့ငါတနတ်ရှိတယ်ဖုံးကြီးတော့ဘာတော့ဘာနားမလည်ဘူးဆိုတဲ့အချိုးမျိုးနဲ့ဆရာတော်ကြီးကဝိညာဉ်မိတောင်ဆရာတော်ကြီးကသာသနာ့အလှံမတက်ထားဘူးအရက်သုံးကားရှိတယ်ဒါကြောင့်ပြစ်မိတာပါအဲအမိတ်သေးတယ်လို့တောင်းပန်တယ်လို့မိတ်ပေးတာမိတ်ပေးတာအမှန်ကတော့တောင်းပန်ခြင်းလို့တောင်းပန်တာမဟုတ်ဘူးတန်ဃာတော်တွေကိုတန်ဃာတော်တွေတပိတ်မောက်ကန်ဆောင်မှုကြီးထားကြလာရင်ဒီကောင်အာနာအကျိုးစီးပွားခွေးကြက်ရဲ့ရောက်မှာဆိုလို့အဲ့တော့အဲ့ဒီဖက်စစ်တက်နဲ့စစ်ကောင်းဆောင်တစ်စုပါလေသူတို့ကိုးကွယ်တာဗုဒ္ဓဘာသာလည်းမဟုတ်ခရစ်ယာန်လည်းမဟုတ်အစ္စလာမ်မဟုတ်သူတို့အာဏာနဲ့သူတို့အကျိုးစီးပွားအဲ့တော့မင်းအောင်လိုင်းတောင်းပန်ဂိုင်းပါတယ်ဆိုတော့စာကိုဖတ်တဲ့ဘိုးတိုင်းဝင်ကြီးချုပ်ဆိုတဲ့ကောင်ဘလို့လီတန်နဲ့ရှောက်တယ်နားထောင်ပြီးကောမန့်မှာရေးထားပေးခဲ့ပါဦးကဲကြည့်လိုက်ကြဖြစ်ပါတယ်ဘိုးမျိုးဝင်းနိမိတ်တာယုံចောင်းတိုက်ဤဦးစီးပဒါနနာယကဆရာတော်ဗဒ္ဒန္တမုဏိန္တာဘိဝင်သဆရာတော်ကြီးဆုံးရှုံးခဲ့ရသည့်အတွေ့တပည့်တော်တို့အနေဖြင့်များစွာဝမ်းနည်းကြေကွဲရသည့်အပြင်ယခုဖြစ်စဉ်အတွေ့လည်းအလေးအနက်ထား၍တောင်းပန်အပ်သည်ကိုလျှောက်ထားလိုပါသည်ဗျာလျှောက်ထားတဲ့အတွက်တော့သိရှိရပြီပေါ့လေမမဝမ်းနည်းဘွယ်ရာကြေကွဲဘွယ်ရာမေးပြောက်ဘွယ်ရာတော့မဖြစ်နိုင်ဘူးမမဘုန်းနေပါလေကြေကွဲပါလေမမပြောနိုင်အမဒါပဲပြောချင်ဒါပဲပြောချင်တယ်ဆိုတော့တိမ်ဝင်သွားတဲ့အတန်နောက်တစ်ခုကတီတကူဆိုတော့တီတကူဆရာတော်ကိုတိုက်ရိုက်တုတ်ပြန်လိုက်သူကလာပြီးသူ့တနက်မမှန်တော့ချင်းကြိုက်တာတောင်ပြီးမခံနိုင်တဲ့တီတကူကခွလပါလို့မိပြောက်ပါလို့တိခံပါလို့ဆရာလူလူတမားလူလူနဲ့ငါဖုံးကြီးပဲငါကရွှေချင်းဂိုင်းတာသနာပိုင်ပဲငါကမာစီဒီကားတွေကားကောင်းစားကြီးပြီးစီးနေတာပဲငါကပစ္စည်းဥစ္စာတနာရှိတယ်တကာမတောက်နေဆိုတဲ့အပေါ်စည်းကလာပြီးတော့ခွလလိုက်ကြပါမိပြောက်လိုက်ကြပါကိုချင်းစာတရားတော်မသိတဲ့ကိုချင်းစာတရားတော်မသိတဲ့ဒီတကူကြားလာဝမ်းနေမယ်ခြေကွဲမယ်မေ့ပြောက်နိုင်စရာမရှိဘူးဦးစင်းဒီကပြောတဲ့ဦးစင်းကိုတပီတော့တခုလျှောက်တာကြမင်းအောင်လိုင်းကိုယ်တိုင်ဘာလို့လာမတောင်းမန်တာလဲမေးရမှာပေါ့ဒီကောင်းလေးကနောင်တရလို့လာတောင်းမန်တာမဟုတ်ဘူးတန်ဃာတို့အုံကြွမှာဆိုးလို့သူတို့ခိုင်ကုန်ပျောက်မှာဆိုးလို့ပထမအတီတကူထိုးကြွေးတယ်
ဒုတိယအယောင်ပြလာပြီးတော့တောင်းမှန်ခြင်းရောက်ဆောင်တာအရှင်ဖျားတို့မယုံကြည်လိုက်ပါနဲ့အဲ့ဒီစစ်တပ်ကိုယုံရင်ငါဘာမဟုတ်စစ်တပ်ကိုတွားယုံရင်တော့စစ်တပ်ကိုမယုံနဲ့တော့စစ်တပ်ကိုတွားယုံရင်ငါဘာမဟုတ်တန်ဃာစင်မှာမောက်သွားလိမ့်မယ်နော်အရှင်ဖျားတို့တပိတော့ဆရာတော့မဟုတ်ဖျားတပိတော့ဒီကောင်လေးတောက်ချင်းကိုတည်လုံးလို့ကြောက်လို့တန်ဃာတို့အုံကြွားမှာကြောက်လို့နောင်တရလို့တောင်းမှန်တာမဟုတ်ပါဘူးဖျားရှင်ဖျားတို့သွားမယုံလိုက်အခုနော်အဲ့တော့စစ်တပ်ကိုသွားမယုံလိုက်ငါဘာမဟုတ်တန်ဃာစင်မှာမောက်ပါမယ်လို့ရှင်ဖျားတို့ထက်ကိုလူမြတ်ကျော်ကလေးလေးနက်နက်ရှောက်ထားရင်ကဲတတိုင်းတပြည်လုံးညီညီညွတ်ညွတ်နဲ့ဓမ္မဝိနည်းနဲ့အညီဗုဒ္ဓကိုယ်တော်တိုင်ကဤကဲ့သို့ကံဆောင်တပိတ်ပြုလို့ရခွင့်ပြုဟာပါဓမ္မဝိနည်းနဲ့တတိုင်းပြည်လုံးကတန်ဃာတော်အရှင်သူမြတ်များနဲ့တက္ကະတက္ကမများလက်တွဲပြီးတော့ကံဆောင်တပိတ်များပြုလို့ကြပါရဲ့ထပ်မံလေးနဲ့တာလျှောက်တာဒီနေ့တော့ဒီလောက်ပဲအားလုံးပြည့်စုံ